အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ CV တက်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတင်ပြသွားမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့အခုဒီမှာဆိုလို့ရှိရင်တော့ဒါကျွန်တော် Windows 11ပေါ့နော် Windows 11 Windows 10ကနေပြီးတော့11ချိန်ထားတဲ့ set ကလေးပေါ့နော်အဲ့ set လေးမှာဘာဖြစ်နေလဲဆိုလို့ရှိရင်ကျွန်တော်တို့တွေဒီမှာဒါကျွန်တော်ရဲ့ဒါ folder ပေါ့နော် file ပေါ့အဲ့ဒီ folder လေးကိုကျွန်တော်တို့ဒီမှာ visit ဆိုတဲ့ဥစ္စာမျိုးလေးကိုကျွန်တော်ဖွင့်လိုက်တဲ့အချိန်မှာသူကဘာပြောတာလဲဆိုတော့ you don't currently have permission to access this folder ဒီ folder အတွက်ကိုတဲ့ဒီ permission မရှိဘူးဆိုတဲ့သဘောပေါ့နော်အဲ့တော့ဒီမှာဘယ်သူဘာမှ deny ဖြစ်နေနော်အဲ့ error လေးကိုကျွန်တော်ဘယ်လိုဖြေရှင်းမလဲဆိုတာလေးကိုကျွန်တော်အခုပြောပြသွားမှာဖြစ်ပါတယ်နော်အဲ့တော့အားလုံးပဲလိုက်ကြည့်လိုက်ရအောင်ကျွန်တော်တို့ကအခုဒီကောင်းလေးဖွင့်လို့မရဘူးပေါ့ဖွင့်လို့မရဘူးဟုတ်ပြီအဲ့ကောင်လေး regular လေးကျွန်တော်တို့ထောက်မယ်ထောက်ပြီးတော့ကျွန်တော် property တွေတော့ property သွားပြီးလို့ရှိရင်တော့ကျွန်တော်တို့ security သွားမယ် security သွားပြီးလို့ရှိရင်တော့ကျွန်တော်တို့တွေကadvance ကိုသွားမယ် advance ကနေပြီးကျွန်တော်တို့ဒီမှာ enable to display owner ဒီမှာကျွန်တော်တို့ chain ကိုသွားမယ်နော် owner chain ကိုသွားမယ်ပြီးရင်တော့ advance ကိုသွားမယ် advance ကိုသွားပြီးတော့ကျွန်တော်တို့ဒီမှာ find down လေးရှိတယ်နော် find down လေးကိုကျွန်တော်တို့ check click မယ် click ပြီးသွားပြီဆိုလို့ရှိရင်တော့ကိုဒီ computer ရဲ့ပေါ့နော်ကျွန်တော်တို့ name လေးပေါ့ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ name ကကျွန်တော်တို့ဒါခိုင်စော်ပေါ့နော်ခိုင်စော်ဆိုတော့ကောင်းလေးကျွန်တော်တို့ချက်ဆက်လေးပြင်မယ်ဆက်ပြီးသွားတော့ကျွန်တော်တို့ apply okay okay လေးနဲ့တော့မယ်အဲ့တော့အဲ့နေရာလေးမှာကျွန်တော်ဖွင့်လို့ရပြီလားဆိုတော့ဒီမှာမရသေးဘူးလားရသွားပြီเนาะဒီမှာတစ်ချက်ရသွားပြီအဲ့တော့ဒီမှာပုံနေပါလေဆိုလို့ရှိရင်တချို့တလေမှာကျွန်တော်တို့မရဘဲနဲ့ရှိတတ်သေးတယ်เนาะအဲ့တော့မရှိတတ်သေးရဆိုလို့ရှိရင်တခါလေးကျွန်တော်ပြပြပြီးတော့မယ်အဲ့ဒါလေးကဘာလဲဆိုလို့ရှိရင်ဘာလဲဆိုဒီထဲမှာကိုဖွင့်လို့ရတယ်ဆိုကြပါစို့เนาะဖွင့်လို့မရသေးဘူးအဲ့လိုမျိုးလေးအဲ့စင်မှာဖွင့်လို့မရသေးဘူးဆိုရင်နောက်တစ်စင်လေးကျွန်တော်ထပ်ပြီးတော့ဒီမှာထပ်ပြပြအောင်အဲ့တော့ဒီမှာအဲ့တိုင်းပဲ property တွေကိုသွားမယ်ပြီးရင်တော့ security သွားမယ် security သွားပြီးလို့ရှိရင်တော့ဒီနေရာမှာကျွန်တော်တို့ကဒီကျွန်တော်တို့ရဲ့ name လေးပေါ့နော် name ကိုကျွန်တော်တို့ဒါ permission တက်သွားပြီ permission မတက်ဘဲနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီနေရာမှာ edit နဲ့သွားရမယ် edit နဲ့သွားပြီးကျွန်တော်တို့ add နဲ့ပြီးရင် advance သွားမယ် find out သွားမယ် find out ကနေပြီးကျွန်တော်တို့ computer name လေးစီသွားမယ် computer name လေးကကျွန်တော်တို့ဒီမှာတရားဆိုလို့ရှိရင်တော့ဒါမိမိတို့ computer ရဲ့ name ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ selection ပေးရမှာပေါ့နော်အဲ့တော့ဒီမှာတော့ကျွန်တော်ကတော့ခိုင်စော်လေးကိုပဲကျွန်တော်ပေးတယ်ပြီးရင်တော့ okay okay ပြီးသွားရင်တော့ကျွန်တော်တို့တွေဆက်ပြီးတော့ okay ပြီးရင်တော့ apply ဒီမှာကတော့ full control ပေါ့နော် full control မှာအမှန်ကြီးချစ်လိုက်ဒါကတော့ချစ်ပြီးသားဆိုတော့ကျွန်တော်တို့လောက်ကြမလို့အဲ့တော့ပထမတစ်ဆင့်နဲ့မှမရဘူးဆိုလို့ရှိရင်တော့ဒါဒုတိယတစ်ဆင့်ပေါ့နော်ဒုတိယတစ်ဆင့်ဒီလိုလုပ်လိုက်ပြီးသွားလို့ရှိရင်တော့ဒီမှာ apply full control မှာ allow မှာဆိုလို့ရှိရင် full control အမှန်ကြီးချစ်ပြီးရင်တော့ apply okay နဲ့သွားလိုက်နော်သွားလိုက်ပြီးလို့ရှိရင်တော့ဒါကျွန်တော်တို့ file ဖွင့်လို့မရတဲ့ file တွေကိုဖွင့်လို့ရပါတယ်နော်ဒါလေးကိုကျွန်တော်ပြပြသွားတာဖြစ်ပါတယ်အဲ့တော့အားလုံးလည်းနားလည်မယ်လို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ